မင်္ဂလာပါခင်ဗျာအခုတင်ဆက်ပေးမှာတော့ DVB ရုပ်မြင်သံကြားအစီအစဉ်တွေထဲက I Citizen Journalist ပြည်သူပြည်သားသတင်းသမားများအစီအစဉ်ဖြစ်ပါတယ်ဒီနေ့ ICJ အစီအစဉ်ရဲ့ပထမဆုံးတင်ဆက်ပေးမယ့်သတင်းတစ်ပုဒ်ကတော့တောင်ငူမြို့73ရပ်ကွက်ဥမှန်လန်းအောင်မြင်စရုံစာတင်တဲ့အနေအားအောင်မြင်မှုအမျိုးသမီးဘောရာဆောင်ရှင်မှာဂီတာတီးဖို့လာတဲ့တောင်ငူတက္ကသိုလ်ကျောင်းသား6ယောက်ကိုအမည်မသိတဲ့လူ5ယောက်ကနေတော့ဒုတ်တွေဓာတ်လေးလက်နှက်နဲ့ဝိုင်းဝန်းတိုက်ခိုက်ခဲ့တဲ့သတင်းရုပ်သံပါခင်ဗျာမင်းညာ10နိုင်ခွဲတော့အောင်ဒီမှာထိုင်နေတဲ့အခါကျဘောမနေပြီးတော့ရက်ကွက်ထဲရနေပြီးတော့ရက်ကွက်ထဲမှာရန်ဖြစ်နေလဲဆိုပြီးတော့ဖုန်းဆက်လို့ဘုန်းကြီးကိုရင်ဦးစင်ဆယ်ပါးလောက်ခေါ်ပြီးတော့ထွက်တာတော့မသွားပြီးတော့ဟိုတည်းပြီးတော့အဲ့မှာကျောင်းသားလေးနှစ်ယောက်ရိုက်ခိုင်တာပေါ်အောင်ရပြီးလာတော့ဒုံးနဲ့ပြီးလာကြောင်းမင်းကဘာဖြစ်နေလဲဆိုတော့ဝင်ရိုက်ပဲအာတန်ရရရောမှာသူလည်းတော်မူရတယ်ဆိုတော့သူ့ရင်ထွက်ထွက်လို့ဒီနာမှာဒီနာရဒီနာမှာလည်းတန်ရအဲ့ဒါဘာနဲ့ဖြစ်တာတို့လေမတိလာနော်နှစ်စီးကြွားသွားပြီနောက်ကတစ်စီးကကျန်နေပြီဆန်လှဲ့ုံပဲရှိသေးတယ်အဲ့တော့ကျွန်တော်ရဲ့အဲ့ဟိုအသက်ပေါ့ဘာလို့လဲအဲ့နေတော့ဟိုဟိုကနေပြန်လာတယ်ဦးတို့တွားကြည့်အောင်လဲဆိုတော့နောက်ပြန်လှဲ့လဲပေါ့ကောင်ကြီးရိုက်ပွားတယ်ညအောင်တန်ရရွားတယ်အယူအဲ့ဒီကြောင်မလေးနေရာကိုခေါ်ထားပြီးတော့ဘုရင်ရဲစကားကိုလန်ခေါ်ပြီးတော့ကအဲ့ဒီအရိုက်ခါတဲ့ကောင်လေးတို့လည်းပဲရဲစကားကိုအားလိုက်ပါငါရဲ့နေညလက်ကင်းလက်နဲ့လက်နဲ့အမနေရောက်ကိုရောက်နေတဲ့အချိန်အဖုံးဝင်လာတယ်ဖုံးလာတဲ့ခါကျတော့အောင်မြင်ညဆယ်နိုင်ခွဲတော့အောင်မြင်ရဲ့ရှေ့မှာဟာရံဖြစ်နေတယ်ဇက်ဝတ်တစ်ခုဖြစ်နေဆိုပြီးတော့ပြန်ပြောင်းမှာဖုံးကျဉ်းချန်ထိုးတယ်ဆရာတော်တပါးလို့သိရတယ်အဲ့အနေနဲ့ကျွန်တော်အဖွဲ့ရရကွက်နေအောင်ရှိုးရမှုပါခေါ်ပြောမှာအချင်းချင်းရပ်နေအောင်တွားတယ်တွားတော့အရှိကိုရောက်တယ်ဒါတော့ဆရာတော်ညွတ်တယ်တွေ့ခုနအချိန်ရဒီနားမှာဖြစ်သွားတယ်အကြောင်းသားလေးတော့မဖြစ်ဘူးအကြောင်းသားလေးကိုဆေးကိုပို့လိုက်ပြီအခုတင်ဆက်ပေးမယ်နောက်သတင်းတစ်ပုဒ်တော့ဒီမန္တလေးတိုင်းစစ်ကိုင်မြို့နယ်ဘယ်လင်ကျေးရွာမှာရှိတဲ့ကံကောင်းချင်းယတနာအထက်သားဆက်ရုံကအလုသမာတွေရပိုင်ခွင့်နဲ့အခွင့်အရေးတွေဆုံးရှုံးနေပြီးတော့ဖွဲ့စည်းထားတဲ့အလုသမာအဖွဲ့အစည်းကိုလည်းအသေးရောက်လာတဲ့မန်နေဂျာဖျက်သိမ်းခိုင်းနေတာကြောင့်အဲ့ဒီအလုသမာတွေကရင်ဖွဲ့တာတဲ့သတင်းရုပ်သံပါခင်ဗျကျွန်တော်နာမည်ကိုခိုင်မင်းပါကျွန်တော်ကလက်ရှိဝန်ကံကောင်းချင်းယတနာလောသမာဖွဲ့စည်းဥက္ခရာပါကျွန်တော်တို့ရဲ့အင်အား235ယောက်ဖွဲ့စည်းဖြစ်ပါတယ်ခုကျွန်တော်တို့နိုင်ငံတော်ကတရားဝင်ချမှတ်ပေးထားတယ်လို့လို့သမားဖွဲ့စည်းတော့ကံကောင်းချင်းစရနာလို့သမားဖွဲ့စည်းကိုခုအသေးရောက်လာတဲ့မန်နေဂျာဦးတောင်းဆင်ကကျွန်တော်တို့လို့သမားဖွဲ့စည်းဖြတ်ခိုင်းပါတယ်ခုကျွန်တော်တို့ဒီလိုလို့သမားဖွဲ့စည်းဖွဲ့ခဲ့တာဒီခုလက်ရှိဦးတောင်းဆင်ဦးစီရာရှိဦးတောင်းဆင်ကနေကိုကြီးပါဝင်ပြီးတော့ကျွန်တော်တို့လို့သမားဖွဲ့စည်းကိုဖွဲ့ပေးခဲ့ပါတယ်အဲ့တော့ဦးတောင်းဆင်ကကျွန်တော်တို့စက်ဝင်ထဲမှာမန်နေဂျာဖြစ်နေမရှိသေးပါဘူးခုကျွန်တော်တို့စက်ဝင်ထဲကိုမန်နေဂျာဖြစ်နေရောက်လာတဲ့အချိန်ကမှကျွန်တော်တို့လောသမားဖွဲ့စည်းကိုဒီကိုတိုင်ဖြတ်ပေးခိုင်းပါတယ်။သူကကျွန်တော်တို့စုံထဲမှာမန်နေဂျာအလမင်းမန်နေဂျာတယောက်ဖြစ်နေတယ်။တလားဒါစာ5သိန်းယူထားပါတယ်။လက်ရှိလည်းမရဘူရာမျိုးနဲ့လောသမားဦးစီးရာရှိပဲဖြစ်ပါတယ်။ကျွန်တော်နာမည်ပျော်ရင်ခေါ်ကိုအွန်လိုင်းမြင့်ပါ။ကျွန်တော် GMC ထပ်သားဆက်ရုံမှာကျွန်တော်လုံချုံရေးတာဝန်ထမ်းဆောင်ပါတယ်။လုံချုံရေးတာဝန်ထမ်းဆောင်နေတဲ့အချိန်မှာကျွန်တော်တို့တနင်္ဂနွေနေ့မှာ24နာရီအပြည့်ဆောင်ရတဲ့အချိန်မှာနေ့ညဆောင်ရတဲ့အချိန်မှာကျွန်တော်နေခင်းမှာဝင်းနေသွားနေလို့ညာသူတနာ9မိနစ်ချိန်မှာလာစစ်တဲ့ချိန်မှာကျွန်တော်သူ့ကိုတိပါတယ်။သူလာတာကိုကျွန်တော်လက်မြင်ရတဲ့အတန်းထပြီးအလေးမပြုလို့ကျွန်တော်အပြစ်မရှိအပြစ်ရှာရပြီးတော့ကျွန်တော်အလုပ်ကိုတလနားခိုင်းတယ်။ခံစားခွင့်ကိုလည်းကောင်းမွန်မခံစားရပါဘူး။သူတို့ကပြောရမယ်ဆိုရင်တော့သူတို့ဘက်ကပဲဆွဲယူနေကြတာ။ကျန်တဲ့လူတွေဘလို့နေနေဘူးသေးသေးငတင်းမှာတိရောဆိုတဲ့ပုံစံမျိုးနဲ့သူတို့လုံနေကြတာ။ခုလောလောဆယ်မှာကျွန်တော်တို့စက္ကမျိုးနဲ့အတွင်းမှာရှိတဲ့လူသမားတွေအားလုံးကလည်းတော်တော်ကိုဒုက္ခရောက်နေကြပါဘူး။နံပါတ်၄လုံးခွန်မောင်စိုးတော့ဖြစ်ပါတယ်။ကျွန်တော်ကတော့တကွန်ကောင်ရင်ဟိုကကောင်ရင်နဲ့တချို့ရဲ့ဆဲမှာလှုပ်လှုပ်ပါတယ်။ကျွန်တော်ရဲ့လှုပ်တက်ကတော့၃နှစ်ရှိပါတယ်။၃နှစ်ဆိုတဲ့အတိုင်းတိုင်းမှာကျွန်တော်တို့ရဲ့ဝန်ထမ်းခံစားခွင့်ဘာမှမရှိပါဘူး။အဲပြီးခဲ့တဲ့2012တုန်းကကျွန်တော်တို့လူသမားတွေအကုန်လုံးဆန္ဒပြတဲ့အချိန်မှာအလုပ်ချိန်၈နာရီကိုတစ်လပဲတက်မှတ်ပေးပါတယ်။
လုံးရှင်နာကြီးတလပဲတပဲနောက်ပိုင်းရအိုဒီဂျီဘုံဆိုခိုင်းပါတယ်ကျွန်တော်တို့ခိုင်းပြီးတော့အိုဒီဂျီဆိုလဲတလပဲပေးပါတယ်နောက်ထပ်နောက်လာလာတယ်မပေးတော့ပါအိုဒီဂျီကိုအရင်ချိန်မှကျွန်တော်ပြောပြသွားတယ်ခုကျွန်တော်ယခုလုံးလုံးနေရတဲ့ချိန်ကနေသိန်းဆိုရင်မနက်6နာရီနဲ့ညနေ9နာရီအထိညသိန်းဆိုရင်ညနေ6နာရီနဲ့မနက်9နာရီအထိလုံးချိန်ကများပါတယ်နေသိန်းဆိုရင်လုံးချိန်က17နာရီရှိပါတယ်ကျွန်တော်တို့မှာညသိန်းဆိုရင်လုံးချိန်က13နာရီရှိပါတယ်အဲ့ကြားထဲမှာလိုလိုတဲ့တတဲ့နဲ့ရှောက်မှာကျမရေမကောင်းလို့ကျွန်တော်တို့မှာခွင့်ယူမယ်ပါရဆိုလဲလာသာတယ်ဖြတ်ပါတယ်ကျွန်တော်တို့ကျွန်တော်တို့ဆိုရင်ခုတကယ်လို့ကျွန်တော်တို့ဌာနကဗျာခုကျွန်တော်လုံးနေတဲ့ဌာနကလာသာများတယ်များတော့တလတရက်ပြတ်ပါဆိုကျွန်တော်လောက်ခောင်းလို့တပေါင်းဖြတ်ခံရပါတယ်လူတွေပိုင်းအနေဖြစ်ပါတယ်အနေဖြစ်ပြီဆိုရင်ကျွန်တော်တို့မှာဘာမှခံစားခွင့်မရှိဘူးအနေတစ်ခုဖြစ်ပြီဆိုရင်အရင်ဆုံးဖြစ်ပြီဆိုရင်ကိုယ်ပတ်စံနဲ့ကိုယ်ကူးရတယ်ပြီးတော့မှသူတို့ပတ်စံထုတ်ပေးရဆိုတာကျွန်တော်တို့ကူးတဲ့ပတ်စံတဲ့ဓာတ်လူမရပါဘူးပြီးတော့ကျွန်တော်ဖြစ်သက်ချင်တာကလုံးချင်ရှင်းနိုင်ပြီးတော့အခြေခံလာတာတပင်းကြီးတယောက်ကိုဝန်ထမ်းတူကြီးကို8000တက်မှတ်ပေးသေးချင်ပါကျွန်တော်တို့စောင့်နေဦးစီးရောက်လာတဲ့အတိုင်းတောင်မှကျွန်တော်တို့လူသမားတွေရခွင့်ရည်တွေဟာဆုံးရှုံးနေနေပါတယ်ဘာမှလည်းတောင်းဆိုမှုလည်းမရတော့ဘူးပြီးတော့လှုပ်ရှင်ရဲ့စူးစားတဲ့ငွေကြေးပမာဏနဲ့ကျွန်တော်တို့ဝန်ထမ်းတွေကိုဖိနှိပ်နေပါတယ်ခွင့်ရည်တွေဆုံးရှုံးနေပါတယ်ကျွန်တော်တို့တောင်းဆိုထားတဲ့ဟာတွေလည်းဘာမှလည်းမဖြစ်မြောက်လာတော့ပါဘူးကျွန်တော်တို့ကလည်းတောင်းလည်းမတောင်းဆိုရဲတော့ဦးစီးရလည်းဦးတောင်းစိန်ပဲစုံနေရအလမေမန်နေဂျာလည်းဦးတောင်းစိန်ဖြစ်နေတဲ့အတိုင်းဒါကြောင့်မလို့ကျွန်တော်တို့ကမတောင်းဆိုရဲတော့ဒီတဘောတော့2013ခုနှစ်အောက်တိုဘာလ5ရက်နေ့ကကရဝိတ်ဟိုတယ်မှာကျင်းပတဲ့ ICEC Education Foundation ရဲ့2012-2013ပညာသင်နှစ်မှာကျောင်းသားကျောင်းသူ43ဦးကိုထူးချွန်ဆုပေးအပ်တဲ့အခမ်းအနားသတင်းရုပ်သံပါခင်ဗျာသာမဝိုင်းဖို့ကူညီဆောင်ရွက်ပြီးအနာဂတ်ပညာရေးဖွံ့ဖြိုးတိုးတက်လာပြီးရန်တို့ဖြစ်ပါရရှင်။ခုကျောင်းသားတောင်းများကိုစုပြေးဝဲခန္ဓာကိုကြောက်လာကြတဲ့ဘုံကြီးရှိဒီကြီးတို့ပေါင်းများအားလုံးကျောင်းသားမိဘများအားလုံးကျောင်းသားတောင်းများအားလုံးဆရာဆရာမများအားလုံးကိုခုလိုကြောက်ရွံ့နေတဲ့အတွက်တရားမဲ့ကျေးဇူးတင်ကိုယ်ဝါကြောင့်ဖြစ်တဲ့ဆိုတဲ့ကြောင်းနာမပေါ်ကြလိုပါရဲ့။ကျွန်တော် ICC ဆံများရဲ့အားကျောင်းသူများကအခုမှနှစ်နှစ်သက်တမ်းလာရှိတာဖြစ်တဲ့အတွက်ကြောင့်ဒီနေ့ပထမဆုံးအချိန်ကျင်းပတဲ့စေဝေခန္ဓာမှာအခုလိုဆုံးလို့ဒီကြွရောက်လာတဲ့အတွက်ကြွလာတဲ့ဒီလူတွေဒီလူတော်များအားလုံးဆရာဆရာမများအားလုံးကိုဉာဏ်နဲ့ကျေးဇူးတင်ရှိပါတယ်။မောင်နှမတို့ကလူဘဝမှာဒဂိုင်းပမာဒါစီတစ်ခုဖြစ်တဲ့တကယ်တော့ဝန်ဒါဆာလူဝဲကြီးကိုလူတရားမှာ30မြောက်သာအောင်ခဲ့တဲ့လူတရားမှာ90လောက်ကကြာရှုံးရတဲ့အထက်မှာပါဝင်တဲ့အောင်ပြင်းတဲ့အထက်မှာအောင်စည်းင်းမှာခင်းနေကြီးပါခဲ့ပြီဒီမြတ်သာပဲလားဘုရားဘာဘုမောင်တို့မေတို့ဆုလက်ခံယူပေးပါရန်ထိတ်ကြဲအပ်ပါရဲ့ရှင်။ဘောကကြတဲ့ ICB စံကြိုက်တာကိုဝိုင်းထက်ကန်ကြောင်ပေါ်လာမှခဝမက်ဆလာမလေးပုံတွေငါးပါးတာကုန်ပြီဖြင့်သူရသောအောင်မြင်ခဲ့သောကျောင်းသားပေါင်းပေးပုံဖြစ်နေပါရဲ့။ဒီနေ့လူငယ်နာဝယ်လူကြီးဖြစ်လာသည့်နာဂိတ်မျိုးသစ်ကျမင်းကလေးများကိုလက်ကျင့်ပြုဖောက်ပေးနေသော ICB ကျောင်းတော်မဟာမသူတို့ကြောင့်သောစွာငါးဘာသာကုန်လူချင်းအောင်မြင်ခဲ့သောကျွန်တော်ပါဝင်ကုန်လူရကြောင့်များအားလုံးကိုကုန်လူသူများချင်းချင်းပေးပါသော ICD ပညာရေးဖောင်ဒေးရှင်းကိုလည်းအထူးကျေးဇူးတင်ရှိပါခင်ဗျာကျွန်တော်တို့ကျောင်းအနေနဲ့ခန္ဓာလေးပြုကျင်းပပြုရတဲ့ရည်ရွယ်ချက်ကကျွန်တော်ကဒီခန္ဓာမှာကျွန်တော်ကအဓိကဆုရကျောင်းသားကျောင်းသူတွေအပြင်လေကျွန်တော်ကပညာရေးနေ Education Foundation နဲ့ထောင်ထားပါတယ် Education Foundation ကနေပြီးကျွန်တော်တို့ဟောဖို့ကျွန်တော်ဇာတိဖြစ်တဲ့ဇာတက်ရွာအထက်ကမှာပညာရေးကျံပုံငွေအနေနဲ့ကျွန်တော်25တင်လူရနာလေးရဲ့ပြီးတော့တစ်ခါခုဆုရចောင်းသားចောင်းသူတွေကိုကျွန်တော်ငါးပါးသာရပါတယ်ငါးပါးရတဲ့ကလေးနှစ်ယောက်ရှိပါသူတို့ကတယောက်15တင်ကျွန်တော်ဆုချပါတယ်ဆုချပြီးတော့ကျွန်တော်လုံးချင်တဲ့ယူချက်ကဒီလိုကလေးတွေကိုသူတို့ထိုက်တဲ့ဆုရတယ်ဆိုရင်အခု
ားလုံးဆိုကြအကြောင်းမှရှိတဲ့ကလေးတွေငါတို့စုယူစုမိဘွဲကိုမတက်ရောက်နိုင်ဘူးတက်ရောက်ငါတို့ကြိုးစားမယ်ဆိုတဲ့သူတို့ရဲ့ကြိုးစားခြင်းနဲ့စိတ်လေးဖြစ်လာဖို့ရည်ပြီးတော့နောက်တဲ့တစ်ခါတကယ်အခက်ခဲရှိနေတဲ့တက္ကသိုလ်ဆက်သွားဖို့အခက်ခဲရှိနေတဲ့ចောင်းသားចောင်းတွေကူညီခြင်းနဲ့ရည်ရွယ်ချက်တွေဒီခန္ဓာလေးကိုကျင်းပခြင်းဖြစ်ပါတယ်ခုတင်ဆက်ပေးမယ့်သတင်းတစ်ပုဒ်ကတော့ကမ္ဘာမှာစုစုပေါင်း9လုံးပဲရှိတဲ့ Star Boss ဆိုတဲ့ကျယ်ပေါင်းဆုံးစုစည်းပြသနိုင်တဲ့ set ကိုနေပြီးတော့တိရစ္ဆာန်ဥယျာဉ်အတွင်းမှာဖွင့်လှစ်တဲ့သတင်းရုပ်သံလေးပါခင်ဗျာ啊我寶呢我打寶都啊日本နိုင်ငံကျွန်တော်ဟိုဘောတူတူဘာထုတ်တာဟုတ်ပါဘောပြောမယ်ဆိုတာကြေပြစေပေါ့နော်ကြေပြတယ်နော်အခုကျွန်တော်ညဘက်ကောင်းခဲ့မှာပေါ့နော်ကြေဒီပေါ့နော်ဒီကြေစုံညအောင်ကျွန်တော်ကြည့်နေအောင်ကိုယ်တိုင်ရောက်ကိုယ်တိုင်ကြည့်နေရဆိုပေါ့နော်အဲ့ဒီအောင်သူပြပြပေါ့ပြောသူဒီငယ်ပေါင်းသူ900ကျော်ပေါ့သူပြပြထုတ်ပြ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 ဒီကောင်ကပြောမယ်ဆိုတာဒါကကဘာမှာ900လောက်ပေါ့နော်သူကပြီးတော့နိုင်ငံတိုင်းမှာလည်းမရှိဘူးရှိတာကတော့ကျွန်တော်တို့နိုင်ငံရဲ့ဂျပန်မှာ၅လောက်ရှိအမေရိကန်မှာ2လောက်ပေါ့နော်အားလုံးပေါ့900လောက်ပဲရှိတယ်ကျွန်တော်ပြောရပေါ့နော် Star Ball လို့ခေါ်တဲ့ဒီစက်ရေပြီးတော့ကျွန်တော်ဒီ Digital Star Ball ပေါ့နော် T4 လို့ခေါ်တဲ့ဒီငယ်ငယ်လာဒီပြတာကြီးစနစ်ပေါ့နော်အဲ့နှစ်ခုကိုပေါင်းဆက်ပြီးတော့ဒီမှာကျွန်တော်ပြပြရတယ်ဒါလည်း control main တစ်ခုပေါ့နော်ဒါ hybrid လို့ခေါ်ပါတယ်မီးမသုံးနဲ့မီးမသုံးဒီဥစားဘယ်လိုလဲဆိုတော့ကျွန်တော်တို့ပေါ့နော်အာဂါသသိပ္ပံပညာကိုကျွန်တော်တို့အဓိကရည်ရွယ်ရပါတော့။နာဂတ်ပေါ့အခုလာမယ့်လူငယ်တွေမှာဒီအာဂါသသိပ္ပံပညာမှာစိတ်ဝင်စားလာမှာကျွန်တော်တို့နိုင်ငံလည်းပြောမယ့်ဆိုတော့ဒီအာဂါသပိုင်းညီပိုင်းမှာပြီးတော့ဒီပညာပိုင်းတွေမှာတိုးတက်လာတာပေါ့နော်။အဲ့ဒီတော့ကျွန်တော်တို့ရည်ရွယ်ရပါအဓိကဟုတ်ကဲ့။မိမျက်နှာပြင်ပေါ်ကမိတော့လက်တံတွေကိုမမြင်နိုင်မဲကိုရိုနာခေါ်ဆူးရှာတဲ့အလင်းရောင်ဆက်ဝန်းကြွားကိုသာမြင်တွေ့ရမှာပါ။ဒီနေ့ ICJ အစီအစဉ်ရဲ့နောက်ဆုံးသတင်းတစ်ပုဒ်ကတော့ကရင်ပြည်နယ်မြောက်ဝတီမြို့မှာလမ်းတွေပြုပြင်နေတဲ့သတင်းရုပ်သံလေးပါခင်ဗျ။ရှုစားပါဦးခင်ဗျ။ကျွန်တော်ကစီမံတာရေးကုမ္ပဏီဥက္ကရာဦးတန်းဆွေဖြစ်ပါတယ်။ဟုတ်ပါဘူး။ခုနကတော့ဒီပြည်သူလူတွေရောကျောင်းသားတွေရောဒီကျွန်တော်တို့ဒီအဲ့ဒါမှခက်တာလည်းလမ်းတွေပြည့်စည်ရတဲ့ကျွန်တော်တို့ဒီပြည်သူတွေတွားလာတာရောကျောင်းသားတွေတွားလာတော့အခက်အခဲဖြစ်တဲ့အတွက်ကျွန်တော်တို့ဒီစီမံဖွဲ့နဲ့ပြည်သူလူတွေနဲ့ပေါင်းပြီးတော့စီမံကုမ္ပဏီနဲ့ပေါင်းပြီးတော့အဲ့ဒါဒီကျွန်တော်တို့ဆောင်ရွက်နေတယ်အဲ့ဒီတတိုင်းမိမိလေးနဲ့ဟောကုမျိုးကိုရွာဒီရွညွန့်လေးနဲ့ဟောလားတတိုင်းမိမိနဲ့အစီအပြေတော့မှာပါကျွန်တော်တင်တယ်လောက်ပေါ့ခင်ဗျာဒီရောင်ကိုလည်းမကောင်းွားလာလို့လည်းမကောင်းအခုတော့ဒရင်လန်းတို့လိုညုံမိလို့ငါပြင်နေတဲ့အတွက်နော်လမ်းပြင်နေတဲ့အတွက်သွားရလာရေးအစီအပြေွားတော့နှစ်စိတ်ချမ်းသာတော့မြင်ရတာလားဒီလမ်းခင်းတဲ့စနစ်တွေရောကျွန်တော်တို့အမှိုက်တိန်တဲ့စနစ်တွေရောပို့ပြီးတော့ကောင်းမွန်လာအောင်လို့ကျွန်တော်စူးစမ်းဆောင်နေတယ်အခုတင်ဆက်ခဲ့တာကတော့ TV ရုပ်မြင်သံကြားအစီအစဉ်တွေတဲ့က i citizen journalist ပြည်သူပြည်သားသတင်းသမားများအစီအစဉ်ဖြစ်ပါတယ်ဒီစီစဉ်အတွက်မိမိတို့အရည်ရွယ်သားမှာဖြစ်ပေါ်နေတဲ့သတင်းအချက်အလက်တွေအများနဲ့သက်ဆိုင်တဲ့သတင်းတွေကိုလည်းပေးပို့နိုင်ပါတယ်ခင်ဗျာကျွန်တော်ကတော့စုံမိုးပါ